Shimenui lolo shen, sembi mama uter eh. Parami ya ma ba ke u. Di parami ne wadana ga di ta kai u te ke chale si ma be wadana banyo. Di u sang zuo ni bian ya ibo ta ye te ke ka ke ma bian ya lu. Ho ama ga ten eh. Ten no. Ale so. Gulu ta tong se u mi hai jo ma. Ta chalo ka te ku gubu sa le. Yong jimu mi shi u bo le. Ko ta in lo ga ma be ko yong jimu shi eh. Ra cha mo lo. Shimenui lobo so eno sembi mama ho u. Abi ma te ke cha bo lo lo a la le ka mi u bo. Ta mi u li chong la ye chong la ku bo ga gwe bo. Na ku mi si a ma mi ne di ho ma li ni ma li so a ka ni a ma mi u. A ne le du ri u. Ho ko a ji le du ri u. Lu in a mi a le du ri u. Ra di a wa mi. Tu lo o sa pi si lu ya ni ma so eno da cha nga wen ku ni be lo ya le di u. Cha nga ho ko bo ko yong jimu shi ba le. အရှင်မင်းသမီးတယောက်အနေနဲ့တော့ဘွားကြီးကိုဟိုတေးဥဆောင်မှုတစ်ခုတည်းနဲ့တော့မရက်တီချင်းဘောနော်ဒါပေမဲ့တစ်ခုရှိတာကတစ်ခုရှိတာကလူတွေအကုန်လုံးကကိုယ်ဘွားနဲ့ကိုယ်အကုန်လုံးဘောနော်မင်းကလေးပဲဖြစ်ဖြစ်ယောက်ျားလေးတွေအားလုံးပဲဖြစ်ဖြစ်ဘောနော်အရှင်မင်းသမီးတွေအရှင်မင်းသားတွေပါဘောအကုန်လုံးဘောနော်အရှင်မင်းသားအရှင်မင်းသမီးတွေဒီပဲကိုယ်ဘွားနဲ့ကိုအဲ့လိုတိုက်ခိုက်နေရတာဆိုတော့
အလိုတွေချတက်ချင်လိုက်တာဒါမြန်မာကာလဘွယ်ကြည့်ဘူးလားပါကျွန်တော်ငယ်တဲ့အခုသူများတွေဟိုဘလို့ပဲဘာပဲပြပြောပေါ့ဘလို့ပဲဝေဖန်ဝေဖန်ပေါ့ဟိုချက်ကကောင်းတာတွေပဲလိုက်ယူတတ်တယ်အဲ့လိုချနေလို့ရှိရင်လူသွေးတွေနိုင်ဝိုင်းမကြိုက်ဘူးလေဘာသူမဆိုကလူကောင်းတွေကနိုင်သွားစေချင်တယ်လေပြီးရင်ဟိုကောင်းတာလုပ်တဲ့သူကအတိုင်းမကြွနေဘူးဆိုရင်အားမရဘူးလေတို့တွေအောက်ကနေကြည့်ရအနေနဲ့ဆိုရင်အားမရဘူးလေအဲ့တော့ကျွန်တော်ကဘာဖြစ်ချင်လဲဆိုတော့အချမ်းချမ်းကိုတိုင်ပေါ့ဘာဖြစ်ချင်လဲဆိုတော့ငငယ်တွေကတက်ချင်တယ်တကယ်ပဲတက်ချင်တယ်အဲ့လိုတကယ်ကြုံလာရင်လည်းအပြစ်မှာကြုံခဲ့ရင်ကိုနိုင်ချင်တယ်ပေါ့နိုင်ချင်တော့ငငယ်တို့ကတော့ဖြစ်ချင်ခဲ့ဘူးတဲ့ဟိုအဲ့လိုပေါ့ဟိုဒီဖန်လောကနဲ့ပဲကြီးလာဆိုလေအဲ့လိုလေးပဲကြည့်ဗီဒီယိုစကားပဲရှိတာချမ်းတို့နေမှာလေဟိုလိုရုပ်ရှင်ကားကြီးဆိုရှားတယ်အဲ့ဒါလေးတွေပဲတော်တော်မော့ကြည့်ပြီးတော့ဟိုအခွန်အားတွေအဲ့ရပဲရခဲ့တာပဲတကယ်ချချင်းလာတာတဖြစ်နောက်ကျတော့ပြန်တိလာတော့တက်ကြီးတဲ့ခါတွေမှာတိလာတော့နိုင်ငံကုံဆောင်နိုင်မဲဒါကနိုင်ငံကုံဆောင်နိုင်မဲဒါတဖြစ်ဖြစ်နဲ့ပို့တိလာတာတကယ်လူပတ်ဝန်းကျင်ကြီးမှာလိုအပ်နေတယ်အဲ့တော့မကောင်းတဲ့လူတွေဆိုငယ်တော့ဇက်ကားထဲမှာပဲရှိရလို့အောင်ထင်သေးတာဒါပေမဲ့တကယ်ကြကြုံလာပြီကြုံလာပြီဆိုတော့ညမှောင်မှလာညအမှောင်ကိုရှောင်ပြီဆိုတို့တွေလွတ်ပြီလားဆိုတော့လည်းမလွတ်ပြန်နေခင်ကြောင်တော်ကြီးမှလည်းကြုံနေကြသေးတာပဲအဲ့တော့တကယ်လောကကြီးမှာပါတကယ်လိုလဲဆိုတော့တိလာရဲ့နောက်ပိုင်းမှာတော့အဲ့လိုငငယ်တော့ကဒီဟိုပေါ့စိတ်ကူးရှင်ပူးတဲ့ဒီအရှင်မင်းမီဆိုတဲ့ဥစ္စာကအဲ့ဒီစိတ်ကူးတယ်မှာပဲဖြစ်သွားတယ်ပေါ့အခုတကယ်လက်တွေဘွားမှာတကယ်အကျိုးရှိရရင်လည်းချပြီးသင်ပေးနေရတာကအခုဆိုချမ်း9နှစ်တမီကနေစလို့အသက်ကိုဘယ်ရွယ်မဆိုပေါ့အကြာမှမြည်သူမဆိုဆိုပြီးတော့ဒီပညာဒါနသင်တန်းအထိတောင်ဖွင့်ပေးနိုင်တဲ့အနေအထားဆိုတော့လေအဲဒါကချမ်းကအကုန်လုံးကိုအဲ့ဒါကြောင့်ငငယ်တော့စိတ်ကူးနေပဲပေါ့နော်မကျေနပ်လိုက်ပါနဲ့တကယ်လက်တွေပေါ်မှာဘလို့အသုံးတယ်လဲဆိုတာကိုကိုယ့်ရဲ့စိတ်ကူးအိမ်မက်လေးကိုပဲကိုယ့်ရဲ့ဟိုရွေချက်ဖြစ်ပေါ့စိတ်ကူးကနေရွေချက်ဖြစ်ပြောင်းပလိုက်ပါလို့